ในสัจจะเจเลละณทังสนิเตนเจตันนี่เนาะตันนี่ตันนี่แล้วชื่อเดวิปัตตนาสกานนี่เนี่ยแหละ6 ရက်မြောက် 6 ရက်မြောက်နေဖြစ်တယ်အဲ့တော့ဒီ 9 ရက်နဲ့ပြန်ဆို 9 ရက်မြောက် ဒီခொနရဲ့တွဲမှာပေါ့နော်ဒီမြတ်စွာဘုရားတရားတွေကိုဝိပဿနာနဲ့ပတ်သက်တဲ့တရားတော်တွေကိုသိခွင့်ရအင်ကိုတော့ပါသွားစေခြင်းလေဘာပါရမလဲပထမနေ့ရသင်ခဲ့တဲ့နေ၃နေနေတတိ လံကူရင်တတိထာချော်လဲမဲ့တတိထာစာတတိသွားတတိတတိဆိုတဲ့သဘောတဘာဝလေးကိုအာရုံတစ်ခုအောင်းမေ့ခြင်းတတိရာကိုယ်ကိုစောင့်ရှောက်တယ်တတိရှိရင်အကုသို့စိတ်တွေမဖြစ်ဘူးဒါကြောင့်မလို့ကုသို့ရတယ်တတိရဲ့ဒီအချက်၃ချက်ကိုပိုင်ပိုင်နိုင်နိုင်သိစေခြင်းတယ်ဒီတတိဆိုတာပါလေ ဒါလေးကိုတော့အိမ်ပါသွားစေခြင်းအများကြီးမသိတောင်ပါသမုဒိနဲ့ပရမတ်နဲ့သစ္စာနဲ့ဆိုလဲအော်နဲ့၃နဲ့ရှိတယ်နဲ့၃နဲ့ရဲ့တတိယကိုပထမနေ့ကအဓိကထားပြီးတော့သင်ပေးတယ်ဒုတိယနေ့မှာမြတ်စွာဘုရားရဲ့ဝါဒဘာဝါဒလဲဆိုအနတ္တဝါဒတကယ်ပါလုံးမှာကျန်တာတွေကအတ္တဝါဒ ကိုကဒီအနတ္တဝါဒကြီးကိုလေ့လာပြီးတော့အတ္တမှန်လည်းမသိဘူးအနတ္တမှန်လည်းမသိဘူးတကယ်ပါလုံးမှာကျန်တာတွေကအတ္တဆိုတာလည်းမသိဘူးကိုကအနတ္တဆိုတာလည်းမသိဘူးသူနဲ့ကိုနဲ့ကျန်တဲ့တကယ်ပါကြီးနဲ့တူတူလောက်ထင်းနေတယ်ကျန်တဲ့ကဘာကြီးကိုအထင်ကြီးနေတယ်အတ္တတွေကိုအထင်ကြီးနေတယ်ကိုအနတ္တကိုရွှေအိုးကြီးဖင်ခုထိုင်ပြီးတော့ဆင်းရဲနေသူများတွေကို ဟုတ်တယ်ရေအတ္တနဲ့ဟုတ်နေရတယ်ကိုကဟုတ်တယ်ထင်းနေတယ်အဲ့တော့အနတ္တဆိုတဲ့ရွှေအိုးကိုဖော်ထုတ်ပြတာပဲဒုတိယနေ့အနတ္တဆိုပါလေအကြောင်းအကျိုးပဲအဲ့အကြောင်းအကျိုးကိုသမုဒိနေနဲ့နားလေတာတမျိုးပရမတ်နေနဲ့နားလေတာတမျိုးသစ္စာနေနဲ့နားလေတာတမျိုးဒီအနတ္တမနေရလဲဒီအနတ္တကို တေချာသင်ပေးတယ်။ကျောင်းတရားကိုနဲ့ဆိုင်ပြီးတော့အကျိုးတရားတွေဟာသူ့သဘောသူဆောင်ဖြစ်ပေါ်လာတဲ့အတိတ်အတိတ်နဲ့အလွန်အရေးကြီးတယ်အနတ္တရဲ့သဘောတဘာဝ။တကယ်ပါလို့အတ္တတွေနဲ့ပဲလေ့လာတယ်အနတ္တကိုမသိဘူး။သိပ္ပံပညာကလည်းဘုဘက်ကယုတ်တရားတွေကသူကခွဲခြားစိတ်ဖြာနေသူ့ဘက်ကတော့အတ္တပဲခိုင်နေမြဲတယ်နဲ့အမြဲတမ်းရှိတယ်။ ဒါကြောင့်မလို့သိပ္ပံပညာတွေဘလောက်တိုးတက်တယ်ယုတ်လောကတွေဘလောက်တိုးတက်တယ်လောဘဒေါသမောဟတွေပဲဖြစ်တာပဲတိုးတက်တယ်ဆိုတော့ယုတ်တွေတိုးတက်ပြီးတော့အဲ့ဒီယုတ်တွေပေါ်မှာမှီပြီးတော့ဘာတွေပွားများနေလောဘတွေပွားများနေဒေါသတွေပွားများကိုယ်နိုင်ငံတဲတာမဟုတ်ဘူးကိုယ်အကျိုးထိခိုက်မယ်ဆိုရင်သူများနိုင်ငံထိသွားတိုက်တယ်အဲ့ဒါအတ္တအဲ့ဒါလားငြိမ်းချမ်းရေးလုပ်နေတာတကယ် ငြိမ်းချမ်းမှုဆိုတဲ့သဘောတရားကိုနားမလဲအတ္တနဲ့ကဘာကြီးပေါ်သူ့အလိုတိုင်းဖြစ်ချင်နေတယ်အဲ့ဒါကိုပဲအတန်ကောင်းဟစ်ပြီးတော့တိတ်ဟုတ်တယ်ထင်းနေတယ်ဥပါဒံကိုယ်အလိုတိုင်းသူလုပ်ချင်နေတယ်ငြိမ်းချမ်းနေငြိမ်းချမ်းရေး freedom ဆိုပြီးတော့အော်နေတယ်ကဘာမှာဒါကိုအဟုတ်မှန်သူအနတ္တမမြင်ဘူးအတ္တနဲ့အော်နေတယ်ကဘာဘာမှမဟုတ်ဘူးဆိုတော့သိတယ် ကိုယ့်ရဲ့အနတ္တဆိုရဉာဏ်အစဉ်တန်းအလွန်မြင့်ဒီအနတ္တကိုသိတာဒါကြောင့်မလို့ဒုတိယနေရာအနတ္တတတိယနေရာဥပါဒံကိုသင်ပေးတယ်ကျွန်တော်တို့ကဥပါဒံနေရှိနေအောင်မမြင်ဘူးဥပါဒံကိုယ့်အလိုတိုင်းဖြစ်ချင်ရတယ်ဥပါဒံတတိကိုယ့်အလိုတိုင်းဖြစ်ချင်တဲ့ဥပါဒံ တော့သွားဆွဲလန်းသွားတယ်တွေ့ကက်သွားတယ်
ဉာဏ်ဉာဏ်စာတိတူတွေမှာဥပါဒဏ်နဲ့ရှိတာကိုမြင်အောင်ကြည့်ရမယ်ဥပါဒဏ်ကြောင့်ကာယကံဝစီကံမနောကံဥပါဒဏ်ကြောင့်ကာယကံဝစီကံမနောကံနဲ့မြောက်နေတဲ့အတွက်ဥပါဒဏ်နဲ့လုတ်တဲ့ကာယကံဝစီကံမနောကံတွေဟာကုသိုလ်အကုသိုလ်တွေဆိုတော့ကံနေဖြစ်ပြီးတော့အဲ့ဒီကံပို့ရအောင်ကျွန်တော်တို့ရောက်ရတယ် ကျွန်တော်လုတ်တဲ့ကံကပဲအကြောင်းတရားကံပို့ရရောက်ရတော့အကျိုးတရားပေါ့ဒီပြင်ဘာမှမရှိဘူးအကြောင်းနဲ့အကျိုးအဲ့တော့ဥပါဒဏ်ကြောင့်ကံနေဖြစ်တယ်ဥပါဒဏ်မရှိရင်ကံမဖြစ်တော့ကံမဖြစ်ရင်ကံပို့ရရောက်ဆရာမလိုတော့ အဲ့တော့ဥပါဒံကိုတတိယနေမှာသင်ပေးပါတယ်ဒါကမောဂုဆရာတော်ကြီးသင်ခဲ့တဲ့မောဂုဆရာတော်ကြီးခြေပြီးကြောင့်ပရိသတ်သမုပ္ပါဒ်ဆက်ဝိုင်းနေတဲ့တဏ္ဍာရီလုံးသိကွင်ကြီးရခဲ့တယ်အဲ့ဒီထဲမှာကျွန်တော်ကဒီဟာလေးအရေးကြီးပါတယ်ဆိုလူတွေတဲ့ရောက်အောင်ဥပါဒံနာပစ္စယကာမဘဝ ဒီတချောင်းဒီတလုံးနဲ့ဒီတချောင်းနဲ့ကိုသိချာသင်ပြီးလက်တွေ့ကိုပွားတဲ့ကိုရောက်ကိုယ်ပိုင်ရအောင်ကိုယ်ပိုင်မြင်နိုင်အောင်ဒါတတိယနေ့လေးရမြောက်သုဒ္ဓနေမှာအာယုံဆိုတာဘာလဲအာယုံဆိုတာကိုယ်ထဲမှာပေါ်တာအာယုံပဲဝိပဿနာဆိုတာအာယုံကိုရှိဝင်တယ်ကိုယ်ထဲမှာအတွင်းထဲမှာပေါ်တဲ့အာယုံကဓမ္မအာယုံမှမသိ อายุโหนามะเนี่ยอเปลี่ยนได้อย่างไม่ไอ้เบมาရှိတယ်လက်တွေ့ဘွားတယ်သူအပြင်ရောက်တယ်တကယ်တမ်းစင်ညာအတွင်းထဲမှာငါအိမ်ဘယ်မှာရှိလဲအာယုန်နေနဲ့စင်ညာတော့သူအာယုန်မှမသိဘူးဓမ္မအာယုန်မှာပေါ်တဲ့အိမ်နဲ့ကိုနေတဲ့အိမ်နှစ်ခုမကွဲဘူးအဲ့ဒါလူတွေခစ်လို့နားလဲအောင် structure နဲ့ function လို့ပြောလိုက်ကိုနေထိုင်တဲ့အိမ်ကတော့ structure ကြီးရှိတာကိုဓမ္မအာယုန်မှာပေါ်တဲ့ အင်းက function အဲ့ structure ကြီးကလေအင်းကြီးကဘာကိလေသာမှမဖြစ်ဘူးကို့ဓမ္မယုံမှာပေါ်တဲ့အင်းကမှကိလေသာဖြစ်တာကို့အင်းကြီးကောင်းတယ်ဆိုတာဓမ္မယုံပေါ်မှာသတ်မှတ်လိုက်တာမျက်လုံးကကောင်းတာမသိဘူးကံကြည့်ကောင်းတာမပါဘူးမျက်လုံးကကာလာတွေပဲမြင်ရတယ်ကံကြည့်ရင်မာရာပြောတာပူတာအေးတာပဲတွေ့ရတယ်အဲ့ဒါတွေကောင်းတာလားမဟုတ်ဘူးအဲ့ဒါအဲ့ဒါပဲရှိတယ်အစင်းကအစင်းပဲ သွားကံကြည့်မာလာမာလာပဲကောင်းတယ်ဆိုရင်နောက်တစ်ခုကဘယ်မှာဝင်လာအဲ့ဓမ္မယုံနဲ့မနောဓာရကြမှာချဲလေတာကောင်းတယ်မကောင်းဘူးလှတယ်မလှဘူးအဲ့မှာချဲလေတာပဲအဲ့တော့မနောဓာနဲ့ဓမ္မယုံကိုတင်တဲ့အတွက်အာယုံရဲ့တဘာဝမျက်စိကမြင်တယ်မနောကသိတယ်နားကကြားတယ်မနောကသိတယ်မျက်စိကမြင်ယုံမဲမြင်တာသိစင်ကြဲတာ သူရှိရောက်လာတဲ့သူကသူအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့မြင်စိတ်ဆိုရအကျိုးတရားပေါ်မြင်ပြီးသားပဲအကြောင်းအကျိုးအနတ္တပါမအပူတွေမပါဘူးငโกတိုင်းပဲငโกအတိုင်းပဲအပူတွေပါမှမပါမနောနဲ့ဓမ္မယုံရောက်မှာအပူတွေတက်တယ်ဓမ္မယုံမှာအပူတွေစင်တာဘယ်ကစင်တာမနောမှရှိတဲ့ဥပဒ္ဒဏ်အဝိဇ္ဇာတဏ္ဏဥပဒ္ဒဏ်အပူတွေစင်တာ အဲ့တော့မျက်လုံးမှာကတစ္ဆာနဲ့ပြောရင်မြင်တယ်ဆိုရုပ်နဲ့လည်းပါခန္ဓာ၅ပါးပဲပေါ်တယ်မြင်တာဆိုတာအစင်းရယုတ်တိတာနဲ့ယုတ်နဲ့တာဒုက္ခသစ္စာမျက်လုံးမှာဒုက္ခသစ္စာမြင်လိုက်ရင်ဒါဓမ္မအယုံရောမှလေအပူရိစင်တာလှတယ်မလာဘူးအပလေသူ့လူတိုင်းနေအကုန်လိုက်ဖြုတ်တယ်ဘာလို့မနောကဥပဒဏ်နဲ့အပူရိစင်တာသူ့မျက်လုံးနဲ့လှတာအမှန်တော့တရားကြီးပါပဲ ဒီပင်စားတဲ့သူပေါက်တာပဲအမှန်တော့ဒီအပင်ကျမှသွားလှတယ်ဘယ်မှလှဓမ္မယုံမှလှလူတွေကတဘာဝကြီးမှလှမှပဲချစ်ကြကြိုက်ကြမယ်ဆိုရင်ရုပ်ဆိုးတဲ့သူတွေအိမ်တောင်ဘယ်မှမပြုတ်မလို့ရမှာမဟုတ်ဘူးဒါပေမဲ့ဘယ်မှလှနေကြတာဆိုဓမ္မယုံမှလှကြတာမျက်လုံးကတော့အရှိအရှိတိုင်းပဲမြင်တာပါ ကိုယ်ဓမ္မယုံကျမှလှတာဆွဲတယ်ဓမ္မယုံမှသွားဆွဲတယ်မနောကဥပဒ်တယ်ဒီအာယုံကိုစိုက်တယ်
တကယ်တမ်းအဖြစ်ရင်တော့အချင်းရိုင်းတာရင်တော့တငယ်ချင်းတွေဆိုအများကြီးတိုင်မဖုံးဆက်ကြည့်လို့ဖုံးနေအတန်ပဲကြားတယ်လေအဲ့မဲ့ချစ်သူတွေမှလည်းအတန်လို့မသိဘူးလို့သူတို့ကဓမ္မယုံမှာပုံနေကုန်ပေါ်နေအဲ့ဒီပေါ်မှာကြိုက်နေတယ်အဲ့ဒီမှာလွယ်လွယ်လေးမျက်စိတွေကထွက်ကုန်မထွက်ဘူးဆိုတာမျက်စိတွေကမထွက်တာမဟုတ်ပါဘူးမျက်စိကမြင်ပေးမရှိပါဘူးဘယ်မှာမထွက်တာဓမ္မယုံမှာမထွက်တာအဲ့လိုလေးတွေနားလေသွားတာတဘာဝကိုဘာတွေကိုကိုဘယ်လောက်လိန်လဲဘယ်မှာလိန်တာဓမ္မယုံမှာအကုန်လိန်ခန်းဝိပဿနာဆိုတာပထမဆုံးအခြေခံအဲ့ဒီကိုစတဲ့နားလေရဘယ်နေရာယုံမှာဓမ္မယုံကယုံမှာဓမ္မယုံမှာဘာတွေဖြစ်နေလဲဆိုတာအဲ့ရောအစံနန်းလို့ခေါ်တယ်ဓမ္မယုံကနေမျက်စိမြင်မြင်တဲ့အတိုင်းသိအောင်ကြိုးစားတာဘုရားတို့ရဟန္တာတို့မြင်မြင်တဲ့အတိုင်းလေးပဲသိအောင်ငြိမ်းသွားအဲ့တော့ဓမ္မယုံဟန်နေလေပြင်စာယုံဆိုတာမျက်စိနားနာလျာကွာတိတ်ဆင်ကျဲတာအဲ့ဒီကိုပြန်ယုံတာအစံလန်းတိတ်နားလျာခက်တယ်အစံလန်းဆိုဝိပဿနာမှာကုခန္ဓာကုမှာဓမ္မယုံဆိုတဲ့နေရာကနေပြီးတော့မျက်စိနားနာမြင်ကမြတ်ကြားကမြတ်နာငါမြတ်စားကမြတ်ထိကမြတ်အဲ့ဒီကိုပြန်ယုံဟန်ဝိပဿနာအာထုတ်တယ်ဆိုတာဒါပေမဲ့ဝိပဿနာအာထုတ်တယ်ဆိုတာဓမ္မယုံဟန်နေပြီးတော့အပူရီဖြစ်နေရနေပြီးတော့အရှိကိုအရှိတိုင်းဝိပဿနာထုတ်တာအရှိကိုအရှိတိုင်းတော့လူတိုင်းသိတယ်အာစာရီကလည်းရေးနေရဟုတ်တိုင်းမှန်သာသိရမယ်အရှိကိုအရှိတိုင်းအရှိကိုအရှိတိုင်းမြင်ဝิญဉ္ဇဉ်သိလို့ခေါ်တယ်အဲ့မျက်စိကမြင်တဲ့အတိုင်းလေးသိရင်မှအရှိကိုအရှိတိုင်းနှမောရင်ဓမ္မယုံကလည်းရောက်သွားတော့ကျွန်တော်ကစင်တော့တာပဲဝိဇ္ဇာတိနာဥပါဒဏ်အင်္ဂလိပ်တော့ fabricate လုပ်တယ် fabricate ဆိုအတုတွေတက်တာအပူတွေတက်ခေါ်တယ်အဲ့တော့ဝိပဿနာအထုတ်တယ်ဆိုတော့ဓမ္မယုံကနေပြီးတော့ပြင်စာယုံဆိုတော့ပြင်စာတော့ငါးခုပဲမျက်စိနားနာလျာကိုပြန်ဆန်းတယ်ကျွန်တော်အဲ့တော့အစံလန်းအဲ့အစံလန်းနားလည်ဝတာခက်တယ်ဓမ္မယုံကနေပြင်စာယုံကိုဆန်းတယ်အဲ့အတန်အတန်လေးကိုထွက်ဖို့အများကြီးတင်ရနားလည်ဖို့ကျွန်တော်တို့မြင်ကားမြတ်ကြားကားကြားတယ်အများကြီးဖြစ်တယ်ဟုတ်ဒီလိုလာကြတယ်ခုတော့ပိုတောင်စူသေးတယ်ဗျတကြံတည်းဖြစ်တော့ပုံမှန်ဆိုရင်စိုင်းကဲတန်နဲ့ကားတန်နဲ့ကြားရတယ်ကျွန်တော်လာလို့ရှိရင်စိုင်းကဲတာကန်းတာကြားရင်မကြားတာမသိလားသိတယ်နားရတဲ့အတိုင်းကြားရင်သိတယ်အဲကြားကမတ်တက်ပဲအဲစိုင်းကဲတန်ကားတန်နဲ့ကြားတာကလေဘာမှမဆွဲဘူးခုပြန်လာတယ်အိမ်လဲတည်းအဲ့ရတယ်အိမ်လဲပါမသွားပါဘူးဘာမှမဆွဲခဲ့ဘူးစိုင်းကဲတန်ကားတန်ကြားတာအဲကြားကမတ်တက်ဖြစ်တယ်နာအတိုင်းပဲမနှောကဘာမှမယူဒါတဘာဝကိုပြင်ဒါပေမဲ့ကျွန်တော်တို့ကကိုယ်မှာကြားကမတ်တက်ရှိပါလားလို့မသိဘူးကြားကမတ်တက်ဆိုယဟန်နာလောက်အောင်မင်းကိုကမောဟအင်းနဲ့နေလို့အဲ့စံကေတာကန်းတာကိုကိုဥပဒ္ဒံကမစွဲဘူးကိုဥပဒ္ဒံတော့မယူမကြက်ဒီကောအနတ္တပဲသူယူခြင်းမယူရသူမယူခြင်းတဲ့ဟာကြလေကြားပြီးပြက်သွားတာပဲကြားကမြားပဲဖြစ်သွားတာခုကျွန်တော်တို့ထိကမြားတွေအများကြီးပဲလမ်းလျှောက်ထိနာပဲအဲ့ဒီထီရည်စိတ်ထဲဘာဆွဲလဲဘာမှမဆွဲခဲ့ဘူးထိကမြားလေးတွေမဟုတ်လားဒါပေမဲ့ကိုကမောဟိုင်းနေနေရမသိဘူးအခုနောက်ကနေသတိလေးရှင်လိုက်ကြည့်ထိကမြားတွေအများကြီးပဲကြားကမြားတွေအများကြီးပဲအခုမျက်စိနဲ့လာတာလမ်းမှာမြင်ကမြားတွေမြင်ပြီးတော့ဘာမှမဆွဲခဲ့ဘူးလေမြင်ပြီးအကြောင်းတိုက်ဆိုင်မြင်သွားတယ်အကြောင်းကင်းတဲ့နေရာရှိသွားတယ်ချုပ်ပြောက်သွားတယ်ကိုထဲမှာဘာကြံခဲ့လဲခက်လာအဲ့နောက်ကအဲ့သတိကဘယ်ရောက်လဲအဲ့ဟာကိုနှလုံးသွင်းလာလေဝိပဿနာဆိုတာဒီဓမ္မယုံထဲမှာဘာဝိပဿနာမှမရှိဘူးနင်လားငင်္ဂါမြတွေပဲကိုမနှောထဲမှာဥပဒံကယူလားမယူဘူးအဲ့ဒါဥပဒံကိုအဲ့အစတင်ပြီးတာအဲ့မြင်တာကိုတော့လေနာယုတ်လို့ကျွန်တော်တို့မသိခိုင်းဘူးအားလုံးကနှလုံးမသွင်းခိုင်းဘူးသွင်းလို့လည်းမရဘာချုပ်ခဲ့တာလဲအဝိဇ္ဇာတော့မချုပ်ဘူးတဏမရှိဘူးဥပါဒံမရှိဘူးမြင်ငါမြကြာကံမြဖြစ်လာခဲ့အဲ့ဒီပုံမှာတာယာခြင်းလည်းမရှိပါဘူးစိုင်းကဲတန်ကားတန်ကိုလည်းတာယာခြင်းလည်းမရှိတဏလည်းမရှိဒါပေမဲ့အဝိဇ္ဇာတော့ရှိတယ်ဖောက်မမြင်ဘူးဒါကိုနံရုပ်လို့ရောဒါပေမဲ့မစွဲဘူးတဏဥပါဒံမရှိဘူးကြာကံမြလည်းနဲ့လာတယ်မြင်ငါမြလေးနေတယ်တချို့ကြလည်းနှပါလားလို့တော့တဏလေးတော့ပေါ်သွားတယ်ဖက်သူမပါခဲ့ဘူးမစွဲခဲ့တဏတဏဖြစ်ပေါ်လဲသဘောလေးတော့ကြာတာယာဝယ်လေးရင်မြင်သွားတယ်တာယာတလို့ပဲစိတ်ထဲမှာပေါ်သွားတယ်တဏလေးဖြစ်သွားတယ်ဖတ်တော့ကြော်သွားတယ်ဘာမှမကြံခဲ့ဘာမှမဆွဲခဲ့ဥပဒဏ်တစ်ခုမှမကတ်ခဲ့
ပိုင်းချမ်းအတိစေဆုံးမှာတမှုရိယတစ္ဆာကိုရှုရလဲဝိပဿနာဒေါနာလဲမယ်ဒုက္ခတစ္ဆာကိုရှုရလဲဝိပဿနာဝိပဿနာဆိုတာဒုက္ခတစ္ဆာနဲ့တမှုရိယတစ္ဆာကိုရှုတာကိုဝိပဿနာလို့ခေါ်တယ်ဒီစကားလုံးเนี่ยအခုကြာမှာပြောရတယ်လူတွေနားလဲတော့ဝိပဿနာဆိုတာယုံနံလောက်ပဲရှုတယ်အောင်မင်းเนี่ยဒုက္ခတစ္ဆာကိုဝယ်သိနေတာတမှုရိယတစ္ဆာအလွယ်ဆုံးပဲစတင်ရှုရတယ်ဝိပဿနာမှာစတင်ရှုရတယ်
go tin jin na hu ga tadi me shi do ai ya ri me tei ke tadi le da shi ai mien ne paw ma a lu le ni lo shi yin mien ne paw ma kain tha jin le me shi u lwat tha jin le ai a mien ne hu mien ne mat lo da hu pyo da ma si sa do ke ya di ta long go na le go mien mien ne mat ga a lu thi na le a lu na le go shi a nyai tin jin ya mien na no ga tadi le ne oh mien ne paw ma nga ba ma ตนาแลไม่ผิดปุบัติแลไม่ผิดปุจิตาเมียนงาเมียลีดิเวลาเก้บาล่ะอวิชชาน้องงาชื่อนี่แหละดิบ่มายกแหนเลยတော့ไม่ตีแหนเลยยกแหนสวยดุขะเทศาอวิชชาโผ่เปียวတော့ไม่เมียนနိုင်เลยตีจาเลยถ้าบิ่มแม้อวิชชาရှင်းแลโกชิมันตีเลยตนาผิดแลผิดแต่ไม่ผิดแล้วไม่ผิดปุอุบัติแลซวยแลซวยแต่ไม่ซวยแล้วไม่ซวยปุก็ฉิฉิติเอล่ะบาลุชื่อล่ะนอกกะตริเลชื่อนี่ ตริเลเมียนเนี่ยประมาณนอกกะตริเลอ่ะช่างๆซวยหลุตะโบจ่ายได้เลยอ๋องาตนะเนี่ยเดี๋ยวนี้บอกงาเนี่ยตะตั่วเลยเนี่ยตะตั่วตัวตนะเลยผิดตัวเลยตีไล่ได้เฉยมั้ยไอ้ตนะไม่ใช่หรอกฉุบตัวกูตีไล่ได้เฉยมั้ยกูอ่ะกูสิ้นซะจริงอ่ะดาลิซวยตั้วบาล่ะอ่ะเนี่ยซวยเนี่ยนอกก็มโนกันเสร็จล่ะเลยตะบี้ฉิไล่ไอ้มโนกันฉุบตัวเลยนอกเสร็จขึ้นมามโนกันนี่ฉุบตัวเลยนอกก็เวบันน่ะมโนกันน่ะนอกก็เสร็จตัวตุ้
dami tawi ubadan ye sae saung ya tu khan ya ubadan ya manoga ni zai dai di phit ni ai bom atu ya ma ya nai do ka da baung na sai ga da sai ni atu ma ya bu ubadan na pisa kama bwa ubadan ya prisat samuppat di le ni ya mot ni ya ba kena lo ma mye nai ga aku dilo tadi le shi da le ja takha le ja de prisat samuppat Sangke sin le yat de ka sin le yat nan shao yin le yat tadi da shi era khat la khat bu pyan taw ya da le lo pa sei chin le jino vipadana yauk nan khana ne tumuriya tissa avisa tana ubadana shu ya lwe song me aiyan sa lo ko ye tadiriya tamari ye a kaung la ye avisa o phaw ba le avisa o phaw ye yauk nan kaot da la naw de sin ยุคสรณะจนอหุเพียงไล่ยุคตีดาเวอุจ้างเนี่ยจนยุคยะอยู่ด้วยเพียงยุคเนี่ยอุจ้างเนี่ยยุคเนี่ยถ้าอวิสสามันไม่ผ่องผู้ติเลยตีนเนาะอกลงตีเลยตัญญาเนี่ยอเส้นอ่ะยุคอตันยุคอนันยุคอยาตายุคพอละบายังสรแล้วอธิตุ้ยจังมารา เนี่ยนายุติดาเนี่ยบลุมาไม่กล่าวอวิสสะไม่ผ่องขณะนี้กูไม่ผ่องไหนนี่ดาวกูมามาผ่องไหนเนี่ยอาจารย์เตียะนี่ปี้สงกูไม่ผิดซี้เป็นเนี่ยတော့บ่ต้องมาไม่ผ่องได้อ้ายอาจารย์เตียะนี่ปี้สงเนี่ยผ่องตัวดาเว้ยอาจารย์จุเว้ยอนัตตะเว้ยบ่มากูปี้ไม่ปี้สงมันเนี่ยโซจิมีเนี่ยอย่าได้ยุติยุติลงเนี่ยอัตตะอยู่เว้ยอัตตะเนี่ยเปลี่ยนจักกูอาจารย์เตียะนี่ไม่ปี้สงเว้ยเนี่ยไล่ลงเนี่ย ခုအများကြီးအဲ့လိုဖြစ်အတ္တအနာတလည်းနားမလဲအကြောင်းတရားပြည့်စုံအကျိုးတရားတွေသူသဘောသူဆောင်ပွင့်သွားတာဒီလိုဘောတဘာဝတွေပိုင်ပိုင်နိုင်နိုင်နားလဲရခုဘာလို့အားထုတ်ရတာအားထုတ်ဖို့လိုတဲ့သတိဝိရိယတမာတွေမကောင်းမနဲ့စိတ်တရားဥပက္ခံလေးမဖြစ်ပဲနဲ့ကျွန်တော်ပြောတဲ့ဟာကိုမရအောင်လုံးလွတ်လေးရတယ်မဲ့အာအိမ်ကထွက်လာတယ်လေဘာလို့အောင်မပဲကဲမအိမ်ကလည်းကိစ္စမပြီးသေးဘူးအဲ့ဒါတွေလို့မြင်
kali pilihan, sih nalar sih nih. Amin ya bapak ngah ubaran kau, wisam ya sih deh, tenar ubaran juga. Wah, jangan lali deh ngah bapak juga. Ati ni apa? Kau tu kau nanshan ti ni apa? Ti dari amia dia. Ya mana dah dulu, ya mana dia. Nai dah dulu, nai nanti dia. Lekau dah dulu, lekau nanti dia. Wisawan, wisan nanti dia. Lantauan, siang ni agak kau ti dari amia ibu, lihatuin li nanti dia. Nak kau mahu lihatuin li, nampun dia patut jalan. Orang mahu lihatuin li nanti dia.
ठीरे बामा जो नए लोगों में ठीरे आ रहे थे ऐ ठीरे बामा तो नाले में भी उबार रहने को पूरा में बामा में सोए ना वे नहीं विपद ना था जैसे भारी शू अशू जा रही हूँ यहाँ भी अशू लोगों में कौन आएगी मैं तीन ही देखा जा रहा नलों पे विपद ना नलों पे विपद ना है ना को नहीं ने ले बे को शू बा जो ना अब सिर्फ जाते को मनाएं देवा अल्लाह हो वो टेट तो आई लेने जाऊँ निवाज़ जाऊँ मत इधर है मैं पुणे को अच्छी है को नहीं ने ले बे को लीगाटी ने Nale ko teja jo pya jene. Di awisa tana ubarang wibatana syua kaum mangu mate. Siane jama ubarang jauh de dola se. Di niya sia nila dong syu meja. Cino ni mishi ba phya ho la. Di ubarang nyai ho ga de nya swa phya. Ule sa. Cino sa ya lili da. Nyan ni le yam la ne pyan yam la dong ti bo no u furus de so kan we u ma ba. Hu we me sa ya ga de pyan ho ba. Kenapa Indonesia tu sih bare? Di Genoa mana? Kuthenya ada, kujige ada, kuwara neti thong ada. Orang lude lude wara segu segi ada. Nyaiya di arma wara ada. Jangan mana agak pola ya kamu Indonesia tu. Alam sebab, no Saudi kumpar, kumpar dah ber. Bahma le, kuthenya kan ayamah le mau bawa, kumpar. Pada kejar mana? Siapa ini ya? Tiada dia yang hoi mati. Aitu cuma tu wibang sijil tak pernah. Tengcai dah ini malam. Aitu aku tahu dah. Tahu juga. Kena kau tahu malam aku tahu dah. Dah cuma tahu lo ya. Jenuh dah mau wibu orang Asia. Kau pergi dah mau wibu deh. Eh ali komputer jenuh tu dia kerja kau tahu juga. Dah li wibu me. Cepu. Tuh bawa pangan lepak tu. Thailand. Dia li ya. ตุ๊ดด้วยเจตุญาณแหละญาณมาบาสุดิ่อุบาทะนะปัตตะเสียรอยิตรงตัดถ่าละอะไรเตตนาเรมาก็ชิบิดาเสียรอยิตรงตัดถ่าดีมาจนละธรรมก้าวนุเฉสุเลยดิเสียรอยิมาอธิเสียรอยิเองงเสียรอยิจนอุบัตตะนะปัตตะเตอ่ะก้าวนุถ่าละอายิดูเรมาผัดแหนดูเรด้วยปาอายิจิอ่ะเลยจนก้าวนุเฉดิ จะว่าด้วยอะไรเลยพัจจิโรยาไปจะเอาหลุดพิจารณาดูเฉยไม่ได้ไปดีเปล่าตัวมาว่าแค่ชิมเอาเปล่าจะโน้ติจะมาเลยล่ะสันนิษฐานจะมาเลยล่ะถ้าจะมุลุคือจะโน้เต็มไปกันเลยเลยยังกันปรมาตุเนื้อตุ้งเนื้อตรีทุติยานี่อันนัตตาทุติยานี่อุบาระสตุนี่อายุมาแต่มันเนี่ย ไอ้เต็มไปกันเลยหาลีเรื่องกูเปลี่ยนไปอ่ะชิบยาเต็มไปเรื่องหาลีเรื่องชิบยาชิบยาอุปมาลีเรื่องย้ายไปกันจีโน่ไปเรื่องหาลีอ่ะที่ชาชิบยาจีโน่ไปลูกพี่เนี่ยมาอุดรธรรมารีอุดรตุเรียอุเทพไปกันอ่ะอาทิตย์เดียวพอร้านส่วนลูกเรียบ้ามาไม่ใช่เนี่ยอาทิตย์จีพอร้านส่วนถ้าข้ามาจีโน่รู้แท้มาไม่เส้นทางบุญจีโน่ตัดตระได้ที่อยู่ชีเลยกูพี่เอาเนี่ยได้อยู่ชีเลย ไอ้ปัญญามากูเปล่าเนี่ยอยู่ในเบตัวละตระได้ที่ใครเนี่ยมีเรื่องดีอ่ะทุกคนเนี่ยทุกกูเปล่าเนี่ยเลยฉะนั้นเราเสนาลีเดิมมาแก่เนี่ยเรามาฉะนั้นว่ากูเปล่าเนี่ยตัวสิ่งเสียมาเก่งตัวอ่ะเก่งตัวป้าตัวเนี่ยตัวเนี่ยมีนั่นชิวเลยแต่เรื่องฉะนั้นเลือดตัวอุปมาเรื่องเนี่ยเสนาบอกเสนาเนี่ยอันนั้นตายตัวเรียบร้อยเนี่ยเรื่องชีเรื่องเลือดเปล่าเลยมีอ่ะไม่ชีวุ่นเลือดเปล่าเลยมีอ่ะแต่ไม่จังพี่ตัวเนี่ยชีต
ပြီးတော့အမားကန်အနေနဲ့တည်နေတဲ့သဘောမျိုးဘယ်နေရာမှမရှိဘူးအဲ့လိုမျိုးမှဒိဋ္ဌိပြုတ်တာစင်ကြဲတဲ့သဘောဝတရားရဲ့အကြောင်းတိုက်ဆိုင်ရဲ့ပေါ်လာတဲ့အကြောင်းကိလေသာလုံးဝချုပ်ပြောက်သွားတယ်ဘယ်နေရာမှမရှိဘူးရှားမိတယ်ကျွန်တော်တို့ကရှိတယ်ကြမ်းနေတယ်ကျွန်တော်ထဲမှာအမားကန်တစ်ခုအနေနဲ့အနှစ်သားတစ်ခုအနေနဲ့ကြမ်းနေတယ်ကျွန်တော်ထဲမှာအဲ့ဒါဒိဋ္ဌိပဲအနတ္တကိုပါရင်ဒိဋ္ဌိဆိုတဲ့သဘောတဘာဝကိုပိုင်းပိုင်းနိုင်နိုင်ကျွန်တော်သဘောမပေါက်ခဲ့ဘူး။ဒီစီဒါလေးတွေဆိုရင်ဆရာရွယ်လေးတွေလည်းဥပဒဏ်နဲ့ပတ်သက်ပြီးဆရာတော်ကြီးပြောတာလေးတွေရိုက်ထားပါတယ်။ဒါလေးတွေနည်းနည်းလေးဒီနေ့မင်းလည်းရှင်းပြမယ်။မင်းလည်းနောက်ပြန်တော့ရှင်းပြမယ်နော်။အဲ့တော့ဒီအခြေခံလေးကိုကျွန်တော်သိလာတဲ့အချိန်မှာဉာဏ်က
ตะเส้นเมียนล่ะมาเมียนน่ะเนี่ยไอ้ขาจังแล้วเราตรุวินลีถั่วลีลีดิโหตมารีลีเนี่ยตรีวิริยะตมารีก้องน่ะเนี่ยคําวินลีถั่วลีลีดิอ่ะนักข้องเนี่ยลีเนี่ยไต่ได้คําตมารีลีก้องน่ะนักข้องแล้วไม่พอหรอกลีแล้วไม่พอหรอกเนาะไอ้ถี่ได้เนี่ยลีติสนองเสียเลยอ่ะเนี่ยทิ้มหมู่ทิ้มหมู่ทูเนี่ยคู่จัดๆตรีปิสึกะลงเนี่ยดาเว ทีมุติมุทูนะคุจัจจะตรีปิดีอ่ะเนี่ยปี้ตัวละตะแกนั้นเนี่ยด่าပဲရှိတာကျွန်တော်ကဒါပေမဲ့ทีมุเนี่ยติมุကိုနှာခေါင်းလဲမပါနဲ့လေလဲမပါနဲ့အဲ့ဒီထိတာလေးကိုကွက်ကြောက်တမာရီဘယ်လိုလောက်လို့လဲအေးလက်နဲ့ခွက်နဲ့လူတွေကိုတင်ရတာလက်လဲမပါနဲ့ခွက်လဲမပါနဲ့အဲ့ကင်ထိတာလေးကိုလဲရအောင်ကြည့်အဲ့တမာရီလိုလေချောင်းလဲမပါနဲ့ကျန်းလဲမပါနဲ့ ไอ้ทิมุเลวมีอย่างกอกสรอ่ะไอ้ทิมุเลวมีอย่างกอกว่าที่แหละไอ้นักคู่ไต่ส่ายอติตะคู่ป้อลาได้สรอนัตตะไม่วนลูกโลมาไม่อ่ะไอ้ใหญ่โยป่ายแมนแน่ๆไม่ได้มั้ยเนี่ยตะมารีรอผิดแต่ญานอนัตตะไม่เมียนๆดิทิมุเลยอ่ะอนัตตะสรปริสัตตะมุบัติอาจารย์นักคู่ไต่ส่ายตะเตะตะคู่อติป้อตัวได้ไอ้ห่าโกเนี่ยไม่สั่นรู้สรเด้ ဒီအနတ္တကိုမမြင်နိုင်အဲ့ဒီထိမှုကိုသူအတ္တနဲ့ပြန်ကြည့်ဒီနှစ်ခုအဲ့ဒါဆိုလည်းတရားမရဘူးထိမှုတိမှုထိုနှစ်ခုကြက်ကြက်သတိပြုဆိုအဲ့ဒီတတိကအနတ္တကိုအထိမြင်ရမယ်အဲ့ဒီတတိကဟုတ်တိုင်းမှန်စွာအဲ့လူတွေဖွင့်ရမယ်နောက်ဆုံးအမှထိမှုတိမှုထိုနှစ်ခုကြက်ကြက်သတိပြုထိသည့်တတိရအဲ့လောက်နေရတော့အတ္တအိနဲ့ပဲသွားနေရပဲအဲ့ဒီထိသည့်တတိကလူတိုင်းသိတယ်အဲ့ဒါအတ္တနဲ့သိတ
င်ဖြစ်ပေါ်လာတဲ့အကျိုးတရားသူသဘောသူစောင်းလာတဲ့ newly arise အသစ်တစ်ခု arise ဆိုပေါ်လာတာအဲ့ဒီတတိယမှာဟုတ်တိုင်းမှန်စွာသိတဲ့တတိထိမှုတိမှုထိုနှစ်ခုကြက်ကြက်တတိပြုမက်ကင်ထိုက်တဲ့တတိရိုးရိုးတတိမဟုတ်ရိုးရိုးထိရင်သိတယ်ကအဲ့ဒီတတိကမက်ကင်ထိုက်တဲ့တတိမဟုတ်သေးဘူးမက်ကင်ထိုက်တဲ့တတိဆိုတာကတမှုရိယကိုပယ်နိုင်ရမယ်တမှုရိယဆိုကိုယ်နဲ့မဆိုင်ဘူးလွယ်အောင်ပြောရင်အဲ့လိုမြင်အောင်ကြည့်နိုင်ရအဲ့နှစ်ခုတိုက်လိုက်နဲ့ထိတာကိုယ်နဲ့ဆိုင်လို့ရအဲ့ထိတာကြီးတိမ့်ထားလို့ရတယ်ကြည့်ကိုယ့်အကူကြည့်နှစ်ခုချောင်းနှက်နဲ့ကျန်းနဲ့တိုက်ကြည့်လွတ်လိုက်အဲ့ထိမှုကိုကိုယ်တိမ့်ထားလို့ရကိုယ်တိမ့်ထားလို့မြန်ကိုယ်နဲ့မဆိုင်လို့ကိုသားသမီးတောင်မှတချို့ပြောမြန်ရင်သတင်းသားတွေကဘာလို့ကြားလဲဒါပဲအခုဒီထိတာကြီးလွတ်လိုက်လို့ရင်ကိုယ်မှတိမ့်ထားလို့မြန်အဲ့ဒါစွန့်ပေါ့ဘာလို့မစွန့်ကိုယ်နဲ့မဆိုင်ဘူးလို့ညံစွန့်နိုင်တဲ့ညံရအောင်လုပ်ကျွန်တော်တို့အဲ့လိုမလုပ်ဘူးအဲ့ဒီလောက်ညံကမထွက်ဘူးကျွန်တော်ကတဘာဝကိုမှန်မှန်ကန်ကန်မသုံးသပ်နိုင်ဘူးမသုံးသပ်နိုင်မနဲ့ကိုယ့်ကိုယ်ရှုတော့အတ္တိုင်းနဲ့တော့ရှုအနတ္တရဲ့သဘောတဘာဝကိုတဘာဝရဲ့ကိုယဉ်မြင်အောင်ကြည့်ပါခက်လွန်းလို့ကိုယ့်ကိုယ်ကိုကြကိုယ့်ကိုယ်ကိုကြဘာလို့ခက်တာကိုယ့်ကိုယ်ကိုအချစ်ဆုံးသမှုရိယအရှိဆုံးဒီလောက်ဒူကြီးတဲ့ကြီးနဲ့ခန္ဓာကြီးကိုပဲရင်လုံးတိုက်လို့ရမယ်ကိုယ်လက်နဲ့ကလည်းဘာမှရှိတာမဟုတ်အဲ့တော့ဗာနဲ့တို့နန်းရန်ကိုခေါင်းထက်ဝင်ဆောင်နေတဲ့အတူတူပဲလောကမှာအဲ့မှာလူတွေတရားထုံးပင်မနဲ့ဘာဖြစ်လို့နန်းရန်ခေါင်းထက်ဝင်ဆောင်ကိုယ့်ကိုယ်ကိုလက်နဲ့တည်းရင်စင်မှာကျွန်တော်ဟုတ်ကကျွန်တော်ကတိုက်ပြီးမှာကိုလက်နဲ့စင်ပြီးမှာတိုက်တာကိုယ့်ကိုတိုက်လက်နဲ့ကအဲ့နန်းရန်ကိုဖြိုခွဲနိုင်တဲ့လက်နဲ့ဖြစ်ရအဲ့လက်နဲ့ကအနတ္တလက်နဲ့အဲ့ဒါကိုအန်လတ်တာလက်နဲ့မရဘဲနဲ့အဲ့ဒီခန္ဓာကြီးကိုဘာနဲ့သွားတိုက်ကဲလူတွေဘာနဲ့တိုက်နေကြလဲအဲကြောင့်လို့ပင်မစင်းရတဲ့တရားအထုစင်းရမှာသူလက်နဲ့မှမရဘဲနဲ့ဒီတိုင်းသွားတိုက်နေအဲ့တော့ဒီခုသတိဝိရိယထူထောင်နေဆိုတာသတိလက်နဲ့ဝိရိယလက်နဲ့တမာရီလက်နဲ့တွေအာကထူထောင်နေပြားတွေကောင်းအောင်ကြိုးကြိုးစားနေဟလာစစ်တဲ့နဲ့တဲ့ဆိုအရင်ဆုံးကိုယ့်ကိုယ်ကိုဘရုမလက်နဲ့ကြည့်ပြစ်ခတ်နေတင်တာမဟုတ်ဘူးအမလီပင်သွားသတိတတရပြေးအရင်ဆုံးကိုယ်ခန္ဓာကိုယ်ဒီတနတ်တွေကိုလွယ်နိုင်အောင်ပြေးနိုင်အောင်ခီးရှည်တွေသွားနိုင်အောင်ကိုယ်ခန္ဓာကိုယ်ရအောင်လက်သတိဝိရိယတမာရီလက်ဒီဘက်ကကြည့်ဒီဘက်ကလည်းအနတ္တလက်မြင်အောင်ပြေးမယ်ဒီလိုသွားကြရတာပဲတဘာဝတစ်ခုကရန်သူကိုတိုက်ရတာစစ်ပွဲတည်းအောင်နိုင်မင်းနဲ့အဲ့လိုတွေဖြစ်နေတယ်။ဒီနောက်တော့အခု
ခုတိုင်းမဲ့စပွဲကကိလေသာစပွဲအလုံးနဲ့နဲ့ဟုတ်လားကိလေသာစပွဲပုခတ်တယ်ပုခတ်တာလေရိုးရိုးစပွဲတော့မစစ်သားတရားမှာမနေတယ်လောက်ရတယ်တိုက်ရတယ်ခက်ခဲပဲမင်းလေအဲ့ဒါပုခတ်တယ်အဲ့စပွဲကိုနိုင်နေပွဲတရားနိုင်နေဒီကိလေသာစပွဲကိုကိုကိုဘယ်တော့မှမနိုင်ဘူးเสียมาเลยลูกเนี่ยเจ้าตาฤเจ้าจ๋าตะเป้ฤตัวอกงทิ้งเนี่ยไอ้จ๋าตาตะมิเดียวก็ไม่နိုင်นะนะกูไอ้จ๋ากูตาตะมิก็ไม่နိုင်กูโอ๋เสียเจ้ามาจ๋าตะเป้ฤอกงနိုင်เนี่ย तू อ่ะไอ้ด่าเว้ยบาหลุดโดดอ่ะอตุรุเว้ยธรรมดาฮะกูไอ้จ๋าตาตะมิเดียวแท้กูอุชุบลูกก็ไม่อ่ะเจ้ามาตะเป้ฤจ๋าอายอุชุบแก่เลยด่าเว้ยลิไอ้จ๋าเบยย่ําเลยตัวตาตะมิก็กิริตาสุบวนနိုင်ก็ไม่နိုင်အဲ့ဒီတိုင်းပဲကျွန်တော်တို့ကမှတ်တာတပါဝါကိုမမြင်နိုင်ဘူးဖြစ်ဖြစ်နေကျွန်တော်တို့ကဒါကြောင့်မလို့သတိဝိရိယတမာရီကိုလည်းထူထောင်မှဟိုဘက်ကအဓိကအနတ္တဆိုတဲ့သဘောကိုပိုင်းပိုင်းနဲ့နေသိပါအဲ့အနတ္တကိုပိုင်းပိုင်းနဲ့နှလုံးသွင်းနိုင်တာတတိကအဲ့အနတ္တရိုးရိုးသတိမဟုတ်ဘူးအဲ့အနတ္တကိုနှလုံးသွင်းနိုင်တဲ့သတိမှန်စွာအောင်းနေအနတ္တဆိုဟုတ်တိုင်းမှန်စွာအောင်းမိသွားတယ်ဉာဏ်နဲ့ရှင်တဲ့သတိအနတ္တဉာဏ်အဲ့ဒီသတိမှာဘာရှင်းမှာဉာဏ်ရှင်သွားပြီအနတ္တဆိုရယ်ရိုးရိုးသတိမဟုတ်ဘူးရိုးရိုးကလူတိုင်းလူတိုင်းသိတာပေါ့အဲ့ဒီသတိမဟုတ်ဘူးဉာဏ်ရှင်တဲ့သတိဉာဏတမယုတ်ဉာဏ်မရှိဉာဏဝိပယုတ်လားပြိဓမာတင်တဲ့လူသိဉာဏ်ရှင်ဘာဉာဏ်လဲသူသိငါသိဉာဏ်မဟုတ်အနတ္တဉာဏ်အတ္တဉာဏ်မဟုတ်အတ္တဉာဏ်မဟုတ်အတ္တနဲ့ကွာရှင်းတဲ့ကျွန်တော်သတိတွေရအဲ့ဒီမှာဘာအစားထုတ်အောင်အနတ္တနဲ့အစားထုတ်အဲ့ဒီတည်းအတ္တနဲ့တော့ငါကူးတယ်ငါသတိထားတယ်ငါသိတယ်ငါသတိရှိတယ်မလေးအဲ့အတ္တနဲ့ရှင်တဲ့သတိတွေသူဘာနဲ့ရှင်မှာအနတ္တအာယုံကိုအဲ့လိုသိလို့ရှိရင်တဖြည်းဖြည်းအာယုံရဲ့တဘာဝကိုသိလာအာယုံအနတ္တဆိုတာဘာလဲဆိုတော့နောက်နေတယ်ငါပြန်ဒါမင်းကိုဆယ်လိုက်ရပြီအတ္တယကထေနအနတ္တအခိုင်အမာအနှစ်တန်အမြဲကျွန်တော်တို့အခိုင်အမာလေးရှိနေကျွန်တော်စိတ်အစဉ်မှာအခိုင်အမာအနှစ်တန်လေးကအမြဲတမ်းကိုကုသိုလ်လုပ်တာဆိုအဲ့ကုသိုလ်စိတ်နာလေးကအမြဲတမ်းငါကောင်းတာလုပ်တာမင်းဆိုဆွဲတယ်အခိုင်အမာအနှစ်တန်လေးတခုရှိတယ်ကုသိုလ်ဆိုရကောင်းတယ်ဆိုလည်းအခိုင်အမာအနှစ်တန်အဖြစ်စေနာဖြစ်ပြီးတော့အဲ့ဒီအကြောင်းကိန်းနဲ့ချုပ်ပြောက်သွားတယ်အနတ္တသဘောလုံးဝမမြင်ပရမတ်ကိုမကောက်တတ်ဘူးစေနာဒီစေနာကိုမကောက်တတ်တဲ့စေနာကိုမြင်အောင်မကြည့်တတ်တဲ့ပစ္စည်းတစ်ခုပေးလိုက်ပေးပြန်တယ်အဲ့စေနာဒီဘက်လှည့်လိုက်တယ်လေရှိတော့ကျွန်တော်တော့အဲ့ဟာကော်ဖီလေးတောက်ပါအောင်ပေးလိုက်တယ်နဲ့အဲ့စေနာလက်ဖေးဆိုင်ထိုင်မယ်အမှန်တော့တန်ငယ်ချင်းနဲ့ဝိုင်းလက်ဖေးတာတောက်တော့ပြီးတော့မှငါကျွန်တော်ပေးမယ်ဆိုတော့အဲ့ကျွန်တော်ပေးမယ်ဆိုတော့ဘာပေါ်သွားလဲစေနာပေါ်လိုက်ထုတ်ပေးလိုက်တယ်ပြီးလိုက်တယ်နဲ့လက်ဖေးဆိုင်ပေးပြန်တယ်ထွက်လိုက်တယ်နဲ့အဲ့စေနာရှိသေးလားအဲ့ဒါဝိပဿနာလေး။အော်ဒုတိယဓာတ်ကိုမမြင်ဘူး။အားလုံးတော့အကုန်လုံးနေကြ။စေနာဈေးဝယ်တယ်။အဲ့ဒါပတ်စံထုတ်ပေးလိုက်တယ်။ထုတ်ပေးတာဘယ်လိုအတိုက်တိုင်းစေနာအတိုက်တိုင်းဈေးဝယ်ပြီးပတ်စံပေးပြန်တယ်ဟိုဘက်လက်တယ်နဲ့အဲ့စေနာရှိသေးလား။ဟာနေရာတိုင်းအကုန်ကြည့်လို့ရတယ်။ကိုသတိရှိလိုက်တယ်။နေရာတကမှာသားသမီးရဲ့ထွေးကျွေးမျိုးသမီးရဲ့ထမင်းခုခတ်ကျွေးတာဘာဖြစ်လဲ။စေနာအဲ့စင်တယ်အမလေးငါကျွေးနေရတယ်ငါအိမ်မှာရှိလို့ပါငါဖြစ်ဘယ်လိုစားကြမလဲအမလေးသူကလားနေတာကျန်ကုသိုလ်တရားကြီးကိုဒီလိုကုသိုလ်တရားကြီးကိုသူကမမြင်လားအသုံးမချတတ်တော့အကုသိုလ်တွေဖြစ်မာနတွေဖြစ်တဏမာနဒိဋ္ဌိကောင်းလားလူတွေကကောင်းတာတော့ယူရင်းပြတယ်အဲ့ဒီဟာကြဘာလို့မကောင်းတာတွေဘာလို့ယူရင်းနေကြလဲအဲ့လောက်အဆရာတော်ကြီးကိုအဲ့လောက်အမှန်သိလားအဲ့နေကြသိကိုမသိတော့လူမှုရေးကြလဲလိုက်တာလောကရေးကြတာမလေးပြောမယ်သူကမြင်လားအဲ့နေကြတော့အာလားမင်းနဲ့အဲ့တော့မင်းကိုကိုလဲတဲ့ထင်းနဲ့လဲတဲ့ဆိုတမှုရီနဲ့ပဲလဲတာပရမတ်နဲ့လဲအသစ္စာနဲ့တော့ပူတော်ဝေးသေးတုံးတော်နေသေးတယ်အဲ့လိုပြောပိုင်ဘာလို့တော့ပဲနားယူယူပြောရင်မရဘူးအဲ့လိုပိတ်တလေးလောင်းနဲ့ပြစ်တယ်မှာဟောတို့ဒါလေးတွေကြံသွားပါလားပြောကျင်လို့ပြောတာမဟုတ်ဒေါသဖြစ်လို့ပြောတာမဟုတ်လူတွေကိုညံနေချင်မှတ်မိတခုကိုမှတ်မိသွားအောင်လို့ပြောတာလင်းလားအဲ့လိုပဲမြတ်စွာဘုရားတို့ပေါတိတာတို့ဘာလို့အတုံးမကြောက်တုံးဆတ်ဆိုအလကဒေါသဖြစ်လို့ခေါ်တော့ဘာဒေါသမှအကျိုးမြင်လို့
ตะเปียวไล่ดิสกะลงเนี่ยอกุญเชิญตัวอกุญเชิญเนี่ยฉันน่ะลุเตียวก็บ่รู้เปียวมาหมั่นไม่เหมือนตัวไอ้หลุเปียวเลยตะตอดาเปียวลงเนาะจะหมั่นตากูตาเลยออดาออดาออดาดอทาบ่เป็นงาจิลุออมมาเนเน่จ้าวเหมือนโหลทีเอ้ยย่ะเลยหมั่นตากูว่าใส่บ่แล้วบ่ต้วมออเนตอดาเลยลักษณะกูก็เรียนแก่ตาหมั่นตานี่อะไรก็มาอกุนอกกันนี่ไล่ไล่จิหมั่นตานอกจะเปียวได้สุดาณีแท้ไถ่ได้ล่ะเห็นล่ะ ไอ้จะมาเตียวส่งปัญญาปูตองตัดล่ะดิบ่าหลุลุก็บ่รู้เปียวมาไต่ดากูบ้ามาป่าละบ่เนียนแน่สิกูเปียวได้ตัวนอกกันนี่ก็เห็นล่ะบ่เตียวสิเตียวอย่างมูตวินอ่ะมูตวินตะเกยใส่ไปแล้วแต่แม้กูบ่ได้ตะเกยแก่ได้ไอ้อกุตุฤทธิ์ผิดแล้วเราโยชิญเนี่ยบ่รู้เปียนได้ดิเตยอเปยจ่าแล้วไอ้จะบ่จ่าตรุก็มูตวินน่ะตัวอุปนันตะเกยบ่าวะไอ้เนี่ยบ่ตรุก็มาแกนนี่อกุเหมี่ยวดาบ่เห็นล่ะตุ้มมาเลยเห็นล่ะเตยอถิญจีเน
aku petikkan aku ucubi nak kudara. No, biar biar. Luria, face simperi wa. Tapi mana luria, era aku tu bawa bawa dong. Lagan ni, cakap tinggi ni, mian kuat. Eri cakap cuci ni, mahu dari. Tapi buat apa? Kau jual dia kuat, jual mah lupa kira. Kuat le flu meh, dah meh, kau flu meh, ngan flu meh. Jual mah luria tu. Luria kau ni, permainan luria tu kau ni, no? Tak kau ni, kudo. Aduh, nampu aja. Aku tu aja cuba cina mati jare. Emang lu aja mah. Aku ni, no, cai pernah kau tala. Wah pernah kau folai gua ada cuci lagi jenis. Ha, aku tu apa awa? Aku tu apa dah? Dika, tu dika juga jero. Aku tu aja jual lu meh zodam meh. Sega ayah dika piatana. Piatana, aku piatana itu kau cuba le cina nampu aja. Emang tu aku tu apa dah? Tu bahannya tu aja cina. Aku tu ini tu aja cuba. Jadi, aku tu ini cina nampu aja. Tu tu cina ada iya belum sih ni. Aku tu logo cina ada tu buat apa? Enak tu xiao nomia. Nila, lula tu dia mah cina lula ni nak jauh dia mana? Di kong alah kah lula di xiao logo, mahu dah lula cina ni tu. Kau apa je peromah? Tapi kami sih gay lula dia mah. Tu tu cobi ber dah. Kau cobi ber. Nila. Cepat di gua ni, okay. Kalau Yoshi minat mesti lu cina ni tu, tu bahannya jubi ni, tidak, tidak lah. Macam si dong si ceri jadi tu, boh jangan, alu biam. Alang ni ni, alang ni ni, aib betul ni ada. Ama di ni aib, ama cut ni ada, aib ni asare, ama aib ni yang cina dah lah, ama aib ni aku tu bapsi ni, lu jeni dah ya. Oh, tu aku tu ini cina ni, tu mian hari sabtu, aib tu tu boh jangan, cida. Macam ni je, tu buat dia, alu lara, lara, tu dia tu ikhoy juga, dia buat dia. Cukup dia kupan ni ke lumbok, nak jawab jawab. Kau dia buat kau nak luke, luke tu rile kau nak luke, ai luke ni thamale, aku tu rumah dia buat chenai, seni je je chenai tu. Jure tu dia mati kasih dia, alam lezat, tu dia cobi aja lu lara, nak jawab jawab. Kau cobi ni kau lajar lah, kau di mana kau ni ni kau cobi ni, apa jadi semua. Kerana ibu agak mahu suruh kita, mahu suruh kita tu ada apa, ada aku tu ada jalan. Aikan jowo ibu asingnya mana, aik mahu suruh. Kalau tu aik mahu suruh jalan ke jalan, meli tu. Ah ini naji ni lepik lekong, ha tali ucap isu lah hidup. Kau tu apa lah? Pala tu ibu le jalan, asingnya vali tu. Asingnya mana tu kau nak lugu asingnya, mana? Tiada kau lah. Ah siapa yang pergi, siapa pergi, elok ni ramal aku. Mana tu dia tadi ya? Kalau tu bapil asingnya lah. Aduh malu, aku tu ada dia aja, aduh malu. Alam aja lo, cuma yang orang kena itu mungkin siapa yang pernah dia tenang dia kumpah marah, biasa orang pergi kat tempat jono, kau tempi dia saya dia kau pergi kat dia jono hari lo, kau tempi dia jono, mian tempi dia dia tenang dia pergi kat dia dia luru yang on teh, yang on teh, saya tu ni cuci pergi tu pergi dia, pergi kat dia tu leh teh yang, nenek kena mau pergi kat dia tu kau ni lala mama saya mulut tengah pergi kat tempat ni jono, kau pergi dia leh teh kau yang Elu tapi ni, elu tena ni. Kena di, kalau tu jauh ni jauh ni pete dalam, no? No, dari ala alam, peyam mah mau jauh jauh di pete kejar. Ayo cina tu, ayo hutan lu bising ni soalnya, ha, kau nak lu kau nak ni, makau di jauh jauh ya tu boh, jilu pemain ni ni mesti, jauh pi dia tu boh tu bawari, mana? Ayo jenama orang mahu dari leh dikaca aja lo aja jenama sedia li, nanti aku memilih no kono ali, aku yo tui, aku tui wini alu korai, aku moha alu korai.
Kau mau aja lo sih malam itu, alu dua minggu di sini, dua minggu ni, pai mana yang kau mesti, hala. Dah jauh di nanti mau dia bawa, cang cua, nanti ada boleh ni, konsep liu tebi leh, ay konsep yang lu cina lu buat mana lu jahat orang, kita jawab jahat. Jauh di nanti uk nanti, di nanti ya konsep cang cua liu pai mana nanti kau lu cina lu buat mana dah tengah kau, si dah. Langkah macam ni ya, buat jawab jahat ni, nanti ya tu boleh, jilu li jinom cahpi mah, lu buat mah ini nong ni jah jah ni. Nampu bersih, ni doa jangan, we doa jangan. Tapi buang aga, kan balai le inang jari. Di ni zaman ni tu le, ni deh jangan jangan inang jari. Nampu bersih. Tapi tu dah jauh sini balai jari. Ni deh jangan jangan, dah pizza me doa tengah jini lepik doa. Ah, hotel, jumeh ru bawlo. Tu at ni ya, tu ni dek aja mak. Tapi buang aga, balai. Eh, awe English lu, lab, first side do. Permadu mimi ni cerita do. Lagi cerita mo. Tapi buang aga, buat buang balai. Balai aga jadi, buang umi jual tu le jari. So, eh dia di tempuri malah bahama mau bulut ni ada. Emma ngah, wido jang, nido jang ni, jono kong tin begi de. Jang ni curi aloi bahama masih logang. Eh dia kong nale bala, no? Eh dia kong nale dah ni, kupuah kupunya nale. Ni lah. Eh lor, dulu ni juga ni cara ni, ni lah, ni ngaruh pizza macam ni, chan sama ni cai dah jadi domain sini de. Eh lekas ni macam wujud sam, tapi buat le, elu tuah pianai nak kujam wujud sam lah. Eh dia nama le, jang curi, no biar biar. Lubuah mah. Dah kan? Di tengah di malam ni aisy, nak buat apa? Hala. Yang caw se, sungan di miasa biasa. Tiada video, kami tanya juga. Tiada tu mahu jual. Kalau jual dia jual. Hala. Di, takkan mai dia kan? Ah, siapa lu? Hei, tren tu mampu. Ayat tu laja jual dani. Saja, cang tengah tu, saudara tu dia mahu tangan lirik lu, muli muli dia, tetapi nanti dia cang lu korang. Ya, atau mata abel lu, lepas mana lu? Tapi mungkin tetapi nanti dia mahu tangan lirik lu, dia tak keliru balik mula cang fikir. Ya, itu cang sah sah sah. Sah beliau tengah maya usang apa, no? Ah, so ni baik tu. Siapa lu dah dia cina, dia video cina dia, cina dia ada apa? Baca yang mana jilu apa? Hall ada jilu lirik cina. Kemarin ya panas macam itu, eh malah jenis layar tu anakan fikir tu. Wah jangan cakap dia panas macam itu, jangan ni. Hello, anakan fikir apa ni? Panas, no siapa jangan ni bayi panas aduh ramal. Anakan fikir dia, tapi buang tati jamu tu. Macam ni tati jamu. Minggu nangai jangan ni baju leh tu, kau minggu ya, ya mana? Kau ya tiga pawa belak kau ni tu, mana? Kau ngaji hanya panas macam itu, ha? Tuah naga macam ni, tu sumpul aja ni bahan macam tu. Bahan tak macam dia, anda jilid itu kita. Oh, tak bayar macam, ah ya tak bayar macam ni. Ada mana? Bekuro Bali jadi, Bekuro Bali jadi. Ah ya tak bayar macam tu. Titi ayah macam tu ada, no. Dalam lubuk ah ya cuy ni, ah ya tak bayar macam ni. Awat tak bayar. Saun ni cuma ini ni macam. Pukla, pukul tak bayar. Tengah pukul cincin leta bayar macam. Tama tak bayar. Kunar titi ayah leta bayar macam. Kule cuma macam. Miai, cang titi ayah miai sih. Hello, haya tak bayar pun tu, dekam ay dekam ay kono tak bayar pun tu, he ni kono tiada yang kono, mesti tak kuat cuit duit ni nama yang aku pada. Kena pilihan tu jadi, pilihan biasa biasa show dah wah review lalu jilu ber dekam ayah, hello, hey macam mana baca? Ha, ayah tu ngah tuan kau mah beli, no, eh tu pilihan siapa pilihan le tuan apa tu? Kalau oh ngah tu, jauh lu sih, jiuli di pilihan, cang lu di pilihan sila dah kau mah beli tu, wah dekam ayah ti, ti ayah saya dah, ha okay beli tu ada. Mak ni lo balik fobing kau sama aje dah, hawa lah bukan. Cepat tu, ah sejuta cuci dari sini, duka aje tu. Purus ini tu lagi, hanya purus ini. Tong lu mian urit tu, ah jadi nara tebi, sesiapa itu. Nilu mian, biasa biasa. Ada video nilu mian, ada video sejuta itu kau maya kau bin. Mau main bema tolu mian, main lah tu jauh yang main ini aja beti ayam. Pian tu panen sini mah, cina beti ayam dah, jangan. Eh, nak jual? Titi kemana? Ibu beli di sini. Anu, pihak sini mana beli? Ama buah awang kau sejak gubuah. Tu nak titi kemana? Ya, demi apa sih kira? Demi apa sih dah ini? Beli sih leh tiga. Eh, titi kemana? Ya, itu tak dah. Titi kemana? Nampak jalan pahu pihak tu tak kena. Kau sejak gubuah tu kau tak kira. Ya, nak sih lu bawa. Dia ini dalam pihak pihak orang cawu mana? Kau tak kira lah. Eh, nak jual tangguh kan? Apa sih dah? Eh, jangan hubah titi kemana? Ya, leh. Tiada tu, begini ni ya. Oh, siapa ya? Kau tak kau buat apa? Nau buat lagi, tapi yang tahu tak juga tu. Buat dia jalan. Tapi macam ya, tu tak kau sedih ke lah? Tiada. Alam, jangan jual dulu, biar biar lah.
ว่าดิซะดิโลเว้นนี่แกจ๋าอาจารย์จุรีเซ็นเซลประทานเสร็จดิโลชอบอยู่ล่ะอนัตตะแล้วมันเนี่ยดูแล้วตุ๊ดโดดิอนัตตะซะดิโลอาจารย์จุรีเซ็นนี่จ๋าอารมณ์เตียวเนี่ยเตียวทีมาตุ้ยอ่ะจုံย่าเลยดิอารมณ์อ่ะล่ะตาตมี้อภิญญาเลยเลียนญาณนี่อยู่เนี่ยอะไรกันผิดนี่ล่ะเราไม่รู้ตุ๊อาจารย์จุรีอ่ะกูเนี่ยญาณไม่มีနိုင်น้อเนาะตากูไม่ตีตาแต่แม้ตบอตมาว่าดิโลน้าเลยแทนกูดิปิสุบมันญาณเนี่ยไม่ชินตัวอาร
ဒီကနေ့တော့လို့ရတယ်နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့ဘယ်ရမလို့အကြောင်းတရားနဲ့အကျိုးတရားရလဲရှိတယ်ဒီအကြောင်းတရားနဲ့အကျိုးတရားကတော့အနတ္တနဲ့ပိုင်ပိုင်နိုင်နိုင်နားလေကိုလိုတယ်ဒီအခြေခံနေလိုတယ်ဒါကတကယ်တရားပဲသူသောတာနုကရသုတ်တန်ဆိုတော့လက်ပြန်အသင်ပါပါမြတ်စွာဘုရားရဲ့အကြောင်းအကျိုးတဲ့အနတ္တတွေကိုဒီလိုပိုင်ပိုင်နိုင်နိုင်နားနဲ့တရားနာနှုတ်သက်ဆောင်ရမယ်အကြောင်းအကျိုးတွေဒီလိုပိုင်ပိုင်နိုင်နိုင်ပြောတတ်မယ်အကြောင်းတရားတွေပြည့်စုံအကျိုးတရားသူတော်သူဆောင်တယ်အကြောင်းတရားကိုယ်လိုတိုင်းမဖြစ်ဘူးအကုန်သိတာနှုတ်တက်လက်ဆောင်စိတ်နဲ့လည်းဘယ်ရမ်းလို့အကုန်စင်ញင်တတ်စင်ញင်တဲ့တစ်ချိန်မှာဗာနဲ့ဆိုတာသဘောပညာနဲ့တကယ်သိတာဟုတ်တာပါလားဆိုတာအတ္တကလုံးဝမရှိဘူးအလုံးကအနတ္တရယ်ဆိုပညာနဲ့ထုတ်ရင်ပြန်ရတယ်အဲ့ဒီအချက်လေးချက်ပြည့်စုံရင်အလုံးကဒီဘဝကိုယ့်ဘက်ကပြည့်စုံလို့လောက်ကျန်တဲ့ဓမ္မသူသဘောသူဆောင်လိုက်ကိုယ့်ဘက်ကဖြည့်ဆည်းပေးရမှာဒါပဲပိုင်ပိုင်နိုင်နိုင်သိအကြောင်းတရားဒါပဲပြည့်စုံဒီလိုနားလည်ရဟုတ်လားအဲ့တော့ကျွန်တော်တို့အခုဟုတ်လားဒီတရားတွေဒီနေသုံးနေကိုသိမယ်သတိကိုသိမယ်အနတ္တကိုသိမယ်ဥပါဒံကိုသိမယ်အာယုံကိုသိမယ်ဒီလောက်တော့သိအောင်လုပ်ရမယ်အခြေခံတချို့ကဆရာကျွန်တော်တချို့ကဘာဘလို့တင်ဥပမာလို့ပြောမယ်လေကဲအင်ဂျင်နီယာကြီးပေါ့နော်သူ့ကိုသူ့စီတပည့်တယောက်ကဆရာရဲ့ကျွန်တော်တွတ်တက်ချက်တိုင်လဲဝါသနာမပါဘူးအဲ့အဲ့လည်းမသိမလုတ်ချင်အဲ့ထွက်တက်ကြတော့ဘာလို့ကျွန်တော်အင်ဂျင်နီယာပညာတက်အောင်သင်ပေးသားမှာဆိုအဲ့ဆရာလက်ခံမလားကံထုတ်မလားလွယ်အောင်ပြောင်း तू ကသူ့ဘက်ကတော့မလုတ်တင်ရသေး condition ပေးနေ तू ကဘာမှတော့ဝါတယ်အဲ့လိုတွက်တက်ချက်တည်းဝါသနာမပါဘူးဟုတ်လားအဲ့တိုင်းပေါ့ဒီကနေ့ကိုသိကျင်နေတော့ကျွန်တော်ဘာကြီးလိုအပ်လဲဘာကြီးသင်ယူရမလဲနော်ကျွန်တော်တကယ်မတက်မရှိမဖြစ်မသိမဖြစ်တည်းပြောပြပါကျွန်တော်မရရအောင်ကြိုးစားပါဒီလိုလားအဲ့လေကျွန်တော်တို့တရားလာမယ်နော်ကျွန်တော်တို့ကအဲ့ဒေသနာစကားလုံးတွေဘာမှသိတာမဟုတ်ဘူးဟာသူကသူကသိအောင်လည်းမကြိုးစားဘူးလေအခြေခံတော့နည်းနည်းတော့သိအောင်တော့ပြောအောင်မဟုတ်ဒီဟာလားတတိသွားပါလဲဥပါဒံသွားပါလဲအနတ္တသွားပါလဲအာယုံသွားပါလဲအဲ့လောက်မှသိအောင်မကြိုးစားကြမနဲ့တရားပြောပါဆိုကျွန်တော်ကဘယ်လိုဟိုလိုလားလူလိုဆိုရင်ကံထုတ်ရုံပဲရှိတာပဲပြောပြရင်ဟာလားအဲ့ကျွန်တော်ဘာတွေအခြေခံသိရမလဲဟာလားဒါတွေသိအောင်ကြိုးစားမယ်ဘာလေးပြောပြပါဒီအရည်သိကျင်တဲ့အခြေခံဒီလိုလားလေ तू ကအဲ့အိုက်လည်းမသိဘူးတဲ့ပြောပြပါဆိုတော့ तू တက်ပြောဆွေးနွေးကျင်တယ်ရငင်းကျင်နေတာဟောတဲ့ဒုက္ခပါပဲဆိုတခါလေးကြာတော့ဥပမာလေးတွေပြောပြတာပါကိုဘာလို့သိနေဆိုရဲ့အကြောင်းတရားကိုပြည့်စုံအောင်လုပ်ရမယ်ကိုရဲ့အယူဆွေးရည်ရဲ့စွတ်တင်ပြောတာပဲအဖြေချမ်းတာပဲဒီတင်ပြီးတဲ့ဟာကိုကြာတော့ကောင်းအောင် तू ကမလေးလာဘူးယူရကောင်းမှမသိဘူးအများအပြားဒါလေးကသတိပေးလိုက်တာပါအဲ့ဟာဒါလေးတွေတီးမှကိုအတွက်အကျိုးများမှာလေကိုတီးတာနေရလာအကျိုးမများလို့ပဲလာအကျိုးများအောင်လိုက်ရှာဖွေးနေတာရှာဖွေးရင်းနဲ့ကိုယ့်ရဲ့ဟာကြီးကိုဆွဲယူတာကြီးကိုမစွန့်မွန်းဖြစ်နေဟလာအဲ့တော့အဓိကကဒီ၅ခုပေါ့နော်ဒီယူတင်ပေးခဲ့တဲ့ဟလာဒီတင်ပေးသမျှပေါ့အနေသုံးနေသိရမယ်သတိသိရမယ်အနတ္တသိရမယ်ဥပါဒံသိရမယ်အာယုံသိရမယ်ဒီအကျံအခြေခံလေးတွေသိရအဲ့ဒီဘက်မှာကျွန်တော်တို့အကုန်တင်ပေးသွားတာဒီလောက်ဆိုအဲ့လောက်တင်ရင်ဆိုကျွန်တော်ပြောတာလေးတွေနားလည်လာပါပြီကျန်တော့ဟလာရုပ်တင်တန်းနေအကြောင်းနေကျိုးသစ္စာလေးပါးတွေဆိုတာတော့ကျွန်တော်ပြောနေတဲ့အကုန်နားလည်သွားမှာပါအခြေခံတွေကအဲ့တော့တကယ်တမ်းအမြင်ကျွန်တော်တို့ကဝင်လေထွက်လေလေးရှူးဆိုရင်ကျွန်တော်အဲ့ထိတာလေးကိုပြစ်တိလာတယ်ဒီဟာတွေပြည့်စုံတယ်ထိတာလေးကိုကွက်ကြားကောက်တက်လာတယ်လေလည်းမပါတော့ဘူးနှာခေါင်းလည်းမပါလားအဲ့ထိတာလေးကိုကွက်ကြားကောက်တက်လာဒီထိတာလေးကတော့အကြောင်းတိုက်ဆိုင်မှာပေါ်တယ်အကြောင်းခင်းတယ်နဲ့ချုပ်ပြောက်ဆုံးတယ်လေးရှူးရဆုံးတယ်မရှိတော့အဲ့တော့အကြောင်းတိုက်ဆိုင်မှာပေါ်တဲ့အကြောင်းကိဏ္ဍနဲ့ချုပ်ပြောက်တယ်ဆိုထီးတဲ့သဘောလေးပေါ်မှာကျွန်တော်ဘာယူလိုက်တာလဲအနတ္တယူအနတ္တကပုဂ္ဂိုလ်တ attva မှာယူတာမဟုတ်ဘူးထီးတဲ့သဘောလေးပေါ်မှာကွက်ချားကောက်လိုက်ပုဂ္ဂိုလ်တ attva မဟုတ်တော့အဲ့ထီးတဲ့သဘောလေးကိုပဲအကြောင်းအကျိုးနဲ့သုံးသပ်တယ်အကြောင်းတိုက်ဆိုင်ဖြစ်ပေါ်လာတဲ့အကြောင်းကိဏ္ဍနဲ့ချုပ်ပြောက်သွားပါလားဆိုတာအဲ့ဒါကိုသိတာကိုယ်နဲ့မဆိုင်တော့ဘူးဒီထီးတာကိုယ်နဲ့ကိုမဆိုင်ဘူးမြင်လားလားအဲ့လိုမြင်အောင်ကြည့်ပါထီးတဲ့အပေါ်မှာကိုယ်နဲ့မဆိုင်ဘူးလို့မြင်အောင်ပထမအရင်ကြည့်ကြည့်မှအဲ့ထီးရလေးကကိုယ်နဲ့မဆိုင်မဆိုင်တဲ့အပြင်ပ
ပထမနှလုံးသွင်းရင်ကျွန်တော်ကအများကြီးသွင်းတာမဟုတ်အကြောင်းတိုက်ဆိုင်ရင်ဒီထိမှုလေးပေါ်တယ်အကြောင်းကိနေနေမြဲဒီဝင်လေးထွက်လေးရဲ့ထိမှုလေးကသူ့ကသူသွားနေတာဒီ ဒီတောင်းနိုင်ရမယ်နဲ့ဒီဝင်လေးထွက်လေးမှာလည်းထိရလေးရှေ့ရသွားသူသွားနေအောင်နောက်ကညံကကျွန်တော်မကြည့်တတ်ဘူးမသုံးတတ်တတ်ဘူးဟုတ်လားအဲ့လိုဟာမျိုးလေ့ကျင့်ရတာကြားတဲ့ပုံမှာကြားတာသူ့ကသူကြားနေတာအဲ့ကြားတဲ့ပုံမှာကိုယ့်ရဲ့ဥပဒဏ်တွေပါသွားလားကန့်ညှိသွားလားအင်ဖော့ဖြစ်သွားလားဩအဲကြားတာကြားနေတာကြားတာဘာမှမစွဲခဲ့ဘူးဒီပုံမှာတဏှာဥပဒဏ်တွေမရှိဘူးဥပဒဏ်မရှိဘူးအဲ
ไอ้ช่องวิดีโอรีวิวเนี่ยไอ้อย่างมีเมียงเจียมทีนั้นเจ้าตัวทีนั้นนักการที่ทีเดียวผมมาจะมาต้องแต่ละอ๋อทีนั้นเลยอาจารย์จูเบมีองจิ้มไอ้ทีนั้นอาจารย์จูเบกูเนี่ยมาใส่ทีเดียวพอดีมาจะรู้มีนะไอ้ทีนั้นอาจารย์จูสุดอาจารย์เดียวจูเดียวหรือต้องแต่ละปริศนาตัวมุกบ้ามา เอาไว้ใจชิมาเต็งขาชีเดียเอาไว้ใจจังเต็งขาจูอาลุงอาจังจ่าเต็งขาจังวันนี้เนี่ยพี่เดชอาจังจูเดียวจีเอ็งเอาปริศนาตัวมุกบ้าตัวอาจังจูเดียดนานเอาอยู่จีโน่บาลุกคนละตมุริยาติสารละคนละอาจังจูบาลุกคนละตมุริยาติสารฮู้จีโน่ที่เดียอาจังใจใส่มาที่เดียอาจังขึ้นในเนี่ยชุบยอดเลยตัวที่อาจังจูนี่เนี่ยที่เดียผมมาต้องแต่ละบ่าวต้องแต่ละตมุริยาต้องแต่ตมุริยาต้องแต่แบบนั่งเงียบลุเอ้าจวนเจน่ะกูเนี่ยมาใส่มือลุเงียนอะไร กูเนี่ยมาใส่มือลุเงียนอะไรเช่นนี้กูมากิลิตาตาโยกูมาไอ้ที่เดียวเนี่ยเป็นแต่เบี้ยกิลิตาเลยโยกมาด่าแล้วเมื่อไอ้ที่เดียวบอกเลยมาเลยตัวกิลิตาชีกูเนี่ยใส่ในเรื่องมาด่าที่เดียวตีในมาด่าเนาะที่เดียวตัวกวาดจ้าเข้าในเนี่ยเดี๋ยวชาวเบี้ยเนี่ยเนาะมาด่าที่เดียวบอกกวาดจ้าเข้าในแต่พี่ไม่ไอ้ที่เดียวบอกเลยกูว่ามาเบี้ยบินเนี่ยกูเนี่ยใส่ในเรื่องมาด่าเนาะที่เดียวเรียบานเนี่ยใส่กูเนี่ยใส่ในเรื่องสุดไอ้มา
jauh jauh ni leh tunggal leh tu apa? Cukup tu. Tenar apa cukup tu? Kau ni mesti sayu tu apa cukup tu? Tenar apa cukup tu? Tenar leh cukup tu mah? Kili dah senja mali. Kili dah tenar leh cukup tu. Aiy, pete alia. Ti alia, ti alia ni ada yang jenuh beru. Pete yang cukup jauh ni ya. Ti alia, cukup jauh ni. Ti alia kena alia. Ti bi cukup jauh ni. Setai mienan. Tu tenar cukup mah? Kau ni sayu tenar cukup mah? Mango mana mienan? Pete yang cukup jauh ni ya tu gua mienan. Pete yang cukup jauh ni ya tu gua tenar pelai. ไอ้ที่ได้ชุบย่องเนี่ยตะโกจ๋าบ่าวนน่ะดุขะทิสาวนน่ะเปรมาน้ออปอมาตมุริยะทิสาพุ่งได้เลยไอ้ที่ดาวงาเนี่ยต้วยเนี่ยเปดอมาไอ้ผิดแยกก็เลยมะม้งเลยมะม้งเลยซ้งเลยไม่ซ้งมาผิดแยกดาวมะเนียนได้เลยทีเก้สิเนี่ยตมุริยะตั้วตวยดาโอ้ตนาสิที่ดาเลวตนาที่ดาโอ้เปรมาน้อจีนมาบ่าเนี่ยถูกดาโกเนี่ยไม่ใส่มุสมะตนาเปิ้ลดาอนัตตะเนี่ยแฟ่เปิ้ลดาเลยเจ้าจูเนี่ยเปิ้ลมีมาไอ้บ่มากูเนี่ยไม่
တင်းငါးတွေတိမဲ့တင်းငါးတွေတိမဲ့ကြာကြာတင်းဝိတ်ခံမနာတယ်လက်ပြန်တင်းနေကျွန်တော်ပြောနေရမှာဘူးအရင်တော့လည်းကျွန်တော်ဒီတိုင်းပြောခဲ့တာဒေသနာလွတ်နေရဘူးကိုယ်ကဘယ်ကဲရောမှာဘာနဲ့သွားမှမသိဘူးဥရောမင်းကွန်းဆရာတော်ကြီးကျွန်တော်ပြောတာလေအကုန်အတိုင်းဟောပြခဲ့တယ်ဟာဆရာတော်ကြီးဒီတိုင်းနေဟောခဲ့တာအဲ့တော့မှဒီထိတာလေးကိုကျွန်တော်ကကြာကြာလေးနှလုံးသွင်းတာတော့ဗာတက်တမာရီတက်တယ်တမ
ဲ့ဒုတိယဇန်နဲ့ညတတိယဇန်ဆရာတော်ခေအကုန်ဟောသွားခဲ့အဲ့တော့ဒီရန်လေးပုံမှာကျွန်တော်ကဒီတမာရီတက်လာဝိခံမနာတမာရီဥပဇာတမာရီတက်လာပြီးတော့ဒီတမာရီရဲ့အစွမ်းကြောင့်ဒီရန်လေးကဖြစ်တိုင်းပြက်တာလေးသွားတွေ့ပါဝါဖြစ်ဖြစ်တဲ့နေရာမှာချုပ်ကြောက်အဲ့တော့မဩဘာမှဒုက္ခသစ္စာဖြစ်တိုင်းချုပ်ကြောက်နေရဲ့ဘာမှမဟုတ်ပါလားကိုကဖြစ်တိုင်းချုပ်ကြောက်နေဘာမှဆွဲလို့ဆွဲလို့မရပါလားအချိန်တိုင်းကပြီးသွားပြီဘာမှမရှိတော့ဘူးသူကကျွန်တော်ကမသိအတွေ့ချာကိုယ်တိုင်းမမြင်ခင်ဒီမှာကိုယ်တိုင်းမြင်ဖြစ်တိုင်းချုပ်ပြောင်းနေရတယ်အဲ့ဒီကြမှာတော့ဘာလို့ပြောဒုက္ခသစ္စာဘယ်မှာသမုဒိယသစ္စာကိုအရင်ရှုရတယ်အကြောင်းအကျိုးနဲ့ရှုရှုမှာအနတ္တနဲ့ခွာပြီးကြမှာဖြစ်တိုင်းချုပ်ပြောင်းနေတဲ့သဘောတွေကိုဉာဏ်နဲ့မှတအားထင်ရဘယ်ရောက်ဒုက္ခသစ္စာရောက်ဒုက္ခသစ္စာဖြစ်တိုင်းချုပ်ပြောင်းနေတဲ့သဘောကြီးမြင်တဲ့အခါကျတော့သဘောပေါက်တာကြီးဖြစ်တိုင်းဖြစ်တိုင်းဟာချုပ်ပြောင်းနေတာပဲဆိုတော့တကယ်မြင်သွားရင်
ni no li, ai phit dai chauk jwa na yo tu ma shu jin naw ba pi da upakha pyu lai. Upakha pyu lai da, phit dai chauk jwa na yo tu na lo ma twin naw. Na lo ma twin na ka ja thi da lo ti ne, ai jama thi da lo ti ka ma tat li phit lai. Yin la, ai da lo tin kha upakha nyan lo kho le ma da. Na khaw ma thi da le lo ti ni de tawon ni a cha yi ni de. A lo ma be ko awaisa ni wara na le ma shi do. Kami sana niwuna biawara niwuna usikiza niwuna tina mene niwuna kungsa auduza niwuna niwuna ngawale soiri akengere wisa niwuna ma chok to chichong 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 temuri atisa doka tisa akonya akonsa wendoari wendoari ma doa balura upeka piu jiren piu nira mohu tidaini tira liti nira toma tabe bama mamieno era teka rupeka riwai lom nene. Tamari ne kwara ra kile da le kana le pyo ba phit chang pyet chang phit chin pyet chin le tamuriya tisa dukkha tisa tu ba ma ma tei dilo ti na ma pu phaka pyu ba ai jama thi da o ti ga ma da le ne le tin kha rupa kha nyan o ma thi sia ro phai techa hot da ba le di thi de paw ma chang nya chin le myo taw sik ka le ben ma ma pyan tat tat ta ta paw paw ba ba le ba ba ma a ma sai ya lo ai ma a cha yin ni nai ai lo pyin le nyi na padri dewa akonyin ai chi ya be naw song a ko lou nai na ai thi be ho bae ka le dhamma apya ba dhamma tu phat tu na nyan phu nyan pye we ma ai ma be ko power le apna zan thi ai tin kha rupa khan nyan ni ba lo zan tin ni ya poa ni ya poa ni lo de chai ma prathama zan dutiya zan tatiya zan satutha zan pisamme zan zan nga ma ta khu ma ma wen me ne be na nyan phu nyan ma mwen. Ai ma zen ne o apana tamari so an apana tamari to zen ne o pye won lai de khan ma hla di korbu ga ni ba no anuloma nyin pye win manya punya naibhan o myamaw pyu do la ho ba ga ko ma sai ko be ma ma ti lai do tu tbo dma tbo atai pa saung ma shin shin ne nyin nyin myin twar di de ma mati mata ba ma mati ya ma phyo phyet chauk twa da paw sin lai di a long phyet twa da a kong long a ae wa nyan sin lo pyo da nyan sin so a ti jai yo mati ba ko phyet tan ni ga la ba ma tei ti da paw di ya ri a kong phyet tan ya da ba ya mo go sia lo ya mi no a shin dai boudya yi ba nyan tin ni a kong ti da ba ba nyan da da ma pyan sin nyin lo ti ko phyet tan ga la di oh da ri phyet tan ga le to tei twa da ba di ri a pu ba ma ma shi ได้แม้ดีโลดิติวก็ดีโหมันจะไม่ตั้วเนี่ยคุณน่ะอาชีกันเตียนนี่ไปเอาหลบอาชีกันเตียนนี่มาไปมั้ยเนี่ยอโปตะฉินตะหลอดเตวิปัตตนาตบอดองน้ําแหละเบยะตมุริยะติสัมมนะติเบยะทุกขะติสัมมนะติเอ้อนี่ไม่ติมั้ยเบยะแม่ญญ์ปุญญ์บรู้จักฮะล่ะติงคารูปะขะตะอุปัคขะปิยะตะนะบาแลมามาแลน้ําแลฮะล่ะเจอเราตมารีนี่แหละวิปัตตนามาก็ ชั่วอมลิญญ์ณาลิเนี่ยตะแช่แฟ่ๆตัวผิดตัวเลยแม่ญญ์ปุญญ์จ่ายออกเลยยกตัวเลยนําแล้วนันตัวเลยมาอนัตตะแลไม่ได้บ้ามันแลไม่ได้เมยไล่เบี้ยแม่ญญ์ปุญญ์บ่รู้จักเนี่ยบ้ามันแลไม่ได้ไอ้หลูนี่บ่เนาะไอ้แล้ววิปัตตนาสว่าနောက်ซ้นเนาะไฟเนี่ยมาล่ะจนดีเล็ดด้วยฉอกแลเนี่ยมาเลยดาลิ ကျန်တာတပြင်းရီကဘာမှအဲ့မှာကိလေသာရှားမထိုးတော့ဝင်လေထွက်လေမှာလားဇက်တဆက်တဲ့ရတယ်ဒီနေရာပဲရတယ်ဟင်းလားအဲကြောင့်မလို့အခြေခံတွေကိုအများကြီးလောက်ပါအပေါ်ရရသိတင်စရာမလိုပါဘူးအပေါ်ရရသူ့သူသဘောပေါက်တယ်နည်းနည်းလောက်ပြောလိုက်ရင်သူသိတယ်ဒီအောက်ချင်မသိလို့ကျန်အပေါ်ဘယ်လောက်ပြောပြောမသိဘူးဒါမှမဟုတ်ကျွန်တော်ကသတိဝရိယတမာရီကိုထူထောင်မှာဒီဘက်ကပညာဝိုင်းဆိုင်ရာတွေကိုသင်ထားတဲ့ဟာ
Ayah di tidur sih, ada anda, nak ada. Nampak jenis ni. Siapa yang sih nane bodu? Siapa tien? Tetapi awak sih dah kaya, no? Siapa tien? Kainnya ni tu tetap jauh dia. Siapa tien? Awak sih dah tien jauh dia. Elu jauh ni bayam le, duduria. Elu lebih jauh lagi. Ayah ni betul tahun ten ni. Siapa yang sih dah jadi dia tien? Dia elu jauh bab sih dah jadi mana game ni? Cikam. Jauh di mana ni? Jangan jauh itu. Aci kan ni mianilu ke? Siapa yang kuih mohon dia disariat ibu dia?
Kuni dia cerai. Uberan tu kau ini aku cewi di sama saat yang era nyai di. Alah. Jangan lu kau yang zaman lu cerai ya tuh temu dek. Uberan tu kau yang sah. Kau ini di. Enak. Kau ini gua doa biar tendem ni lebolong kan lu. Kau dia nyai di dek mana. Anak kerorai dek. Tu mata mari sih. Aku jaga kau nale tu ada. Aja mulu tipsi beli pun, no? Wibat naza balai itu di konya itu ema, tapi boleh pakai jenar atau jenar balai. Neta ada dari ayam ni ubah dari tadi lili, neta ni lili, no? Oba bi ke, ku change silo ma, when little ayam ni tu awam dia dari di ayam ni u, pianjam dalam, tengah ni tuan dia beri awalnya. Tidri ni uria soalnya di wilayah itu ni ayam ni umumnya. Kenapa sih le? Karena temari ni raja tu lah, alah. Dah temari bayne. Namu je ni nyeji bayne tu. Wilayah ni nyeji ni usai khusus siang. Tidri ni uria ni petau ni ya. Khusus itu. Khusus mana le? Kuna alu bomi ni bomba ngah ubaran muka balad baru lama. Sehingga bayar di dalamnya ni lalu lupa macam khusus mana, no? Aja mulu. Nah, iyalah, nama datang tahun yang dijawab. Ya, tujuh.